လိမ္မိုင်းဆိုင်ရာစော်ကားမှုတွေကျူးလွန်ခဲ့ကြောင်းဆွဆွဲခံထားရတဲ့ကိုရီးယားရုပ်ရှင်သရုပ်ဆောင်ဂျူမင်ဂီကိုမတ်လ9ရက်နေ့ကသူ့ရဲ့နေအိမ်မှာသေဆုံးလျက်တွေ့ရှိခဲ့တယ်လို့နိုင်ငံတကာသတင်းတွေဖော်ပြချက်ရသိရပါတယ်အမျိုးသမီး၈ဦးထံမှနေကိုလိမ်ပိုင်းဆိုင်ရာစော်ကားခဲ့တယ်လို့ဆွဆွဲခံထားရတဲ့ဂျိုမင်ဂီကိုဆိုမျိုးရှိသူ့ရဲ့နေအိမ်မှာတေဆုံးလျက်တွေ့ရှိခဲ့ရတာဖြစ်ပြီးကိုကိုကိုတေချောင်းကြံစီမှုအဖြစ်တန်တရားရှိနေတယ်လို့ယိုဟက်သတင်းဌာနကရဲတပ်ဖွဲ့ရဲ့ပြောကြားချက်ကိုကိုကဖော်ပြခဲ့ပါတယ်။လိမ်ပိုင်းဆိုင်ရာစော်ကားခံခဲ့ရသူအများစုဟာသူစာတင်ကြားနေတဲ့ပြည်နယ်တက္ကသိုလ်တစ်ခုကဒရမာဘာသာရဲ့ကျောင်းသူတွေဖြစ်တယ်လို့လည်းသိရပါတယ်။အဲ့ဒီလိမ်ပိုင်းဆိုင်ရာဆွဆဲမှုတွေကြောင့်ပဲအသက်52နှစ်အရွယ်ဂျိုမင်ဂီဟာပမုခရာရုကနေနှုတ်ထွက်ခဲ့ရတယ်လို့သူ့ရဲ့အနုပညာလုပ်ငန်းကိုလည်းအကြီးအကျယ်ထိခိုက်စေခဲ့တယ်လို့သိရပါဗျ။သူဟာရုပ်တံဇလန်းတွေအများစုမှာအဓိကပါဝင်ခဲ့တယ်လို့ရုပ်ရှင်ဇလန်းအများပြားမှာလည်းပါဝင်သရုပ်ဆောင်ခဲ့တယ်လို့သိရပါဗျ။လုပ်ငန်းခွင်အတွင်းအမျိုးသမီးတွေအပေါ်လိမ်ပိုင်းဆိုင်ရာစော်ကားမှုတွေကိုစန့်ကျင်တဲ့သမီးထူးလှူရှာမှုဟာစီးပွားရေးနဲ့နှီးပညာပိုင်းမှာဖွံ့ဖြိုးတိုးတက်နေပေမဲ့လူမှုရေးနယ်ပယ်မှာရှေးဟိုးဆန်ပြီးအမျိုးသားတွေသာကြီးစိုးလေးရှိတဲ့တောင်ကိုရီးယားနိုင်ငံမှာထောက်ခံမှုတွေတစနဲ့တစများပြားလာခဲ့တယ်လို့သိရပါဗျ။လိမ်ပိုင်းဆိုင်ရာကျူးလွန်မှုနဲ့ဆွဆွဲခံရသူတွေတင်းမှာနိုင်ငံရေးနယ်ပယ်ကနေအမှုပညာနယ်ပယ်အထိအလွန်အသီးသီးကထင်ရှားကျော်ကြားသူအမျိုးသားတွေပါဝင်နေတယ်လို့သိရပါဗျ။ယခုသတင်းပတ်အစောပိုင်းကလည်းပြည်နယ်အုပ်ချုပ်ရေးမှုနဲ့တမရာလောင်းအန်ဟီဂျန်ဟာသူ့လက်ထောက်ဖြစ်သူကိုအကြိမ်ကြိမ်အရမပြုကျင့်ခဲ့တယ်လို့ဆွဆွဲခံရပြီးနောက်မှာရာထူးကနေနှုတ်ထွက်သွားခဲ့တယ်လို့သိရပါဗျ။